မင်္ဂလာပါရှင်။တန်လွင်တိုင်းရဲ့ဒီနေ့တာနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျမချီလီပါ။ဒီကနေ့2024ခုနှစ်မေလ2ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဖအံမြို့နယ်ချင်းဆက်လမ်းပိုင်းတွေမှာ BGF ကဂိတ်အသင်းဖွင့်ပြီးငွေကြေးကောက်ခံနေတဲ့သတင်း။ရတားပြည်သူပိုင်ဆိုင်မှု1100ကျော်ကိုစစ်အုပ်စုကမတရားသိမ်းဆည်းတဲ့သတင်း။တရင်းသားရီမှာစစ်ကောင်စီစစ်စေးရေးဂိတ်တိုက်ခိုက်ခံရပြီးနှစ်ဦးသေဆုံးတဲ့တဲ့ရင်အပါအဝင်နိုင်ငံတကာသတင်းမှာတော့မြန်မာနိုင်ငံမှာအပူဒဏ်ကြောင့်တရက်ကိုလူ40နီးပါးသေဆုံးနေတဲ့အကြောင်းတို့ကိုတင်ဆက်ပေးပါမယ်ရှင်။ကင်းပြည်နယ်ဖအံမြို့နယ်ရဲ့မြို့ချင်းဆက်လမ်းပိုင်းတွေဖြစ်တဲ့ဖအံတထုံနဲ့ဖအံလိုင်းဘွယ်ကားလမ်းတွေမှာကရင်နယ်ကြားဆောင်တဲ့ BGF တပ်ဖွဲ့ကဂိတ်အသစ်ဖွင့်ပြီးငွေကြေးတောင်းခံမှုတွေလှုပ်ဆောင်နေတယ်လို့ခီးသွားပြည်သူတွေရဲ့ပြောပြချက်အရသိရပါတယ်။ဖအံမြို့နယ်ဖအံတထုံကားလမ်းပေါ်ဆယ်မိုင်ကုန်းကျေးရွာအနီးမှာ BGF အမှတ် 1314 တပ်ဖွဲ့ကပြီးခဲ့တဲ့မတ်လပိုင်းကစပြီးဂိတ်အသစ်ဖွင့်ကကုန်တင်ရန်တွေကိုအဓိကထားငွေကြေးတောင်းခံမှုတွေပြုလုပ်လာတာပါ။ဖအံတထုံကားလမ်းပေါ်ဆယ်မိုင်ကုန်းရွာက BGF ဂိတ်စခန်းနဲ့မင်းကြီးမွေးလဝဘိုးတော်လမ်းဆောင်မှာလေ BGF တပ်ဖွဲ့ကစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့နဲ့အတူပူးပေါင်းတပ်ဆွဲနေထိုင်ပြီးကုန်တင်ရန်တွေကိုငွေကြေးတောင်းခံမှုတွေပြုလုပ်လျက်ရှိနေတယ်လို့လည်းသိရပါတယ်။ဒါအပြင်ဖအံမြို့နယ်ဖအံလိုင်းဘွယ်ကားလမ်းပေါ်ဖအံဆက်မှုဆောင်အနီးမှာလည်း BGF တပ်ဖွဲ့ကဂိတ်ဖွင့်ပြီးကုန်တင်ရန်တွေကိုငွေကြေးတောင်းခံမှုအစမတန်လှုပ်ဆောင်နေလျက်ရှိတဲ့အတွက်အခက်အခဲများစွာကြုံနေရကြောင်းကုန်တင်ရန်မောင်းတွေကပြောပါရယ်ကုန်တင်ရန်မောင်းတွေရဲ့ပြောပြချက်အရ BGF ဂိတ်မှာကားတစ်စီးကိုအနည်းဆုံးကျက်4000လောက်တောင်းခံနေပြီးရိုင်းဆိုင်စွာပြုမှုဆက်ဆံတာတွေရှိနေတယ်လို့သိရပါရယ်ကုန်တင်ရန်တစ်စီးကိုငွေကြေး4000တောင်းခံလျက်ရှိနေတယ်လို့ကုန်တင်ရန်ငယ်တွေကိုလည်းငွေကျက် 1000 အနည်းဆုံးတောင်းခံလျက်ရှိနေတာပါဖန်မြို့အဝင်အထွက်ဂိတ်ကစစ်ကောင်စီတပ်နဲ့ BGF ပူးပေါင်းတပ်ဆွဲထားတဲ့ဂိတ်တွေမှာလည်းငွေကြေးတောင်းခံတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။ဒီလိုငွေကြေးတောင်းယူရမှာရင်မောင်းသမားတွေကကားပေါ်ကနေဆင်းရပြီးဂိတ်ထဲအထိဝင်ရောက်ကာငွေပေးဆောင်ရတယ်လို့ခီးသွွာလာနေသူပြည်သူတွေထံကနေသိရပါတယ်။ထွေထွေကုန်စည်နှုန်းတွေတရရိပ်မြင့်တက်လာပြီး73စီစည်နှုန်းတွေအစမတန်မြင့်မားလာနေတဲ့အခုလိုအချိန်ခါမှာ BGF နဲ့စစ်ကောင်စီတပ်ဖွဲ့တွေကသွာလာနေတဲ့ကုန်တင်ရန်တွေအပေါ်ငွေကြေးကောက်ခံမှုအခြေအနေဟာအရင်ကထက်ပိုမိုမြင့်မားလာတယ်လို့ဒေသခံတွေထံကသိရပါတယ်။ကရင်နယ်ကြားဆောင်တဲ့ BGF တပ်ဖွဲ့ဟာပြီးခဲ့တဲ့ဖေဖော်ဝါရီလကစပြီးစစ်ကောင်စီနဲ့မပူးပေါင်းတော့တဲ့အပြင်လစာရိတ်ခါတွေမယူတော့ဘဲတီးခြားရက်တည်သွားတော့မယ်လို့ BGF ခေါင်းဆောင်တဦးဖြစ်တဲ့စောချစ်သူကပြောကြားခဲ့တာဖြစ်ပါတယ်။ဒါပေမဲ့မြေပြင်မှာတော့လုံခြုံရေးဆောင်ရွက်မှုအပိုင်းတွေမှာစစ်ကောင်စီလက်အောက်ခံတပ်နဲ့ပူးပေါင်းလှုပ်ဆောင်နေစေဖြစ်ပြီး BGF ဂိတ်တွေလည်းဖအံတထုံလှိုင်းပွဲကော့ကရိတ်မော်လမြိုင်စတဲ့မြို့ချင်းဆက်လမ်းတွေပေါ်မှာအရင်ကထက်ပိုမိုများပြားလာနေတယ်လို့သိရပါတယ်။အနာသိန်း3နှစ်ကျော်အတွင်းအရသာပြည်သူတွေရဲ့နေအိမ်ကြောင်းဘာသာရေးဆိုင်ရာအဆောက်အုံနဲ့စီးပွားရေးလုပ်ငန်းစတဲ့အရသာပိုင်ပစ္စည်းဥစ္စာပေါင်း1100ကျော်ကိုစေအုပ်စုကမတရားသိမ်းဆည်းထားတယ်လို့ AAPP ရဲ့မှတ်တမ်းအရသိရပါတယ်။ဒီသတင်းကိုတော့အေမီကတင်ဆက်ပေးထားပါတယ်။နိုင်ငံရေးကျင်းသားများအကူအညီဆောက်ရှောက်ရေးသင် AAPP နေနဲ့မေလ1ရက်နေ့မှာထုတ်ပြန်ခဲ့တဲ့မှတ်တမ်းပါ။အချက်အလက်တွေကို2022ခုနှစ်ဖေဖော်ဝါရီကနေ2024ခုနှစ်ဧပြီလကုန်ထိကောက်ယူထားတာဖြစ်ပါတယ်။မတန်းရဒီမိုကရေစီရေးမှာတက်ကြစွာပါဝင်ပြီးဆန့်ကျင်ဆန္ဒပြကြတဲ့တပိတ်ဖွဲ့ဝင်တွေတက်ကြွလှုပ်ရှားသူတွေအရင်အစိုးရဖွဲ့ဝင်တွေနဲ့နိုင်ငံရေးပါတီဝင်တွေပညာရေးဝန်ထမ်းတွေမီဒီယာကဏ္ဍမှာပါဝင်သူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေပါဝင်အရသာပြည်သူ930ကျော်ရဲ့ပိုင်ဆိုင်မှုတွေကိုသိမ်းဆည်းခဲ့တာပါသိမ်းဆည်းခံရသူတွေက14ယောက်မှာတစ်ချိန်ထပ်ပို့ပြီးပိုင်ဆိုင်မှုတွေသိမ်းဆည်းခံရသလိုအများဆုံး5ချိန်ထိသိမ်းဆည်းခံရသူ1ယောက်လည်းပါဝင်ပါတယ်ဒါအပြင်စီးအုပ်စုကအရသားတွေရဲ့ပစ္စည်းတွေကိုမတရားသိမ်းဆည်းတဲ့အပြင်ပစ္စည်းသိမ်းခံရတဲ့ပြည်သူ6ယောက်ကိုတပ်ဖြတ်ခဲ့တယ်လို့68ယောက်ကိုလည်းဖမ်းဆီးခဲ့တယ်လို့ AAPP ရဲ့မှတ်တမ်းရသိရပါတယ်။သိမ်းဆည်းခံရတဲ့အမျိုးအစားတွေထဲမှာတော့တိုက်ခန်းတဲ့နေအိမ်လုံးပေါင်း880ကျော်၊စီးရုံနဲ့စည်းကမ်း11ခု၊စီးပွားရေးလုပ်ငန်း28ခု၊တဲကူခန်းနဲ့ဟိုတယ်10လုံး၊စာသင်ကျောင်း9ကျောင်းပါဝင်ပြီးစုပေါင်းပြည်တန်တက်ရောက်မှုကြီးမားတဲ့အမျိုးအစားတချို့ကိုသာပေါ်ပြထားတာပါ။တိုင်းနယ်ပြည်နယ်လိုက်အရသာပြည်သူတွေရဲ့ပစ္စည်းဥစ္စာတင်းဆဲခံရမှုမှာတော့စကိုင်းတိုင်းကအရေးအတွက်အများဆုံးဖြစ်ပြီးရန်ကုန်တိုင်းကဒုတိယနဲ့မန္တလေးတိုင်းကတတိယဖြစ်ပါတယ်။ပြည်သူတွေအနေနဲ့သူတို့ရဲ့ပိုင်ဆိုင်မှုတွေဆုံးရှုံးရတဲ့အတွက်စိုးရိမ်တော့ကရောက်ရတဲ့ပြင်သူတို့အပေါ်အကြမ်းဖက်မှုတွေအချိန်မီကျူးလွန်ခံလာရနိုင်တဲ့အတွက်နေရွှန့်ခွာထပြေးမှုအခြေအနေတွေဖြစ်ပေါ်စေတယ်လို့ AAPP ကဆိုပါတယ်။မှတ်တမ်းအရမြန်မာနိုင်ငံမှာစစ်အုပ်စုကအာဏာလုယူပြီးနောက်ရဲသားတွေပေါ်ပြမှတ်ထားတဲ့တိုက်ခိုက်မှုတွေဆိုးရွားစွာကျူးလွန်နေတဲ့အပြင်အကြောက်တရားလွှမ်းမိုးနေစေရည်ရက်စက်တဲ့နှီးနှံပေါင်းစုံအသုံးပြုနေတာပါ။ဒါကြောင့်ကုလသမဂ္ဂပါဝင်နိုင်ငံတကာတိုင်းဝိုင်းနေနဲ့မြန်မာပြည်သူတွေရင်ဆိုင်နေရတဲ့ဘေးဒုက္ခဆိုးတွေအမြန်ဆုံးချုပ်ငင်းစေရည်စီးအုပ်စုကိုတိရောက်စွာအေးအေးယူနိုင်မဲ့လုပ်ငန်းစဉ်တွေကိုတိကျပြသစွာအကောင့်ထည့်ဖို့ AAPP ကတိုက်တွန်းထားပါတယ်။
တနင်္လာနေ့တိုင်းတနင်္လာနေ့မြို့နယ်တောင်ကျော်ကြီးကျေးရွာရှိစစ်ကောင်စီရဲ့စစ်ဆေးရေးဂိတ်ဝင်ရောက်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့ကြောင်းမြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ထံကသိရပါတယ်။ဒီသတင်းကိုတော့ရုံးကြည့်ပြားကပြောပြပေးမှာဖြစ်ပါတယ်။ ပြီးခဲ့တဲ့ဧပြီလ3ရက်နေ့မနက်9:00ခွဲအချိန်ခန့်မှာအင်းအား3000ဝန်းကျင်နဲ့တုံးပြောကြီးကျေးရွာမှာထိုင်ချတပ်ဆွဲထားတဲ့စစ်ကောင်စီနဲ့ပြူစောတိပူးပေါင်းစစ်ဆေးရေးဂိတ်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်အချိန်မနစ်20နီးပါးကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား2ဦးသေဆု
ရီနဲ့အဆမပြတ်ပြန်လဲပြစ်ခတ်ခဲ့တာကြောင့်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ဘက်ကရဲဘော်တို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့တနင်္လာနေ့မြို့နယ်မှာပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့မိုင်းဆွဲတိုက်ခိုက်မှုကြားဖြတ်တိုက်ခိုက်မှုနဲ့အလင်းငိုက်ဝင်ရောက်တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေကြားနှစ်ဖက်စီရင်တင်းမာနေတာဖြစ်ပါတယ်။မြေခင်ရပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနဲ့မှာတနင်္လာနေ့မြို့နယ်ပါကာဖာယူမအဖွဲ့တော်ပုံကြီးအဖွဲ့တိုင်းပါကာဖာလုံချုံရေးအဖွဲ့ကျွန်းစုပါကာဖာမြေခင်ရတရင်နဲ့တပ်ခွဲနဲ့ပလောပါကာဖာ Dragon Squad Drone တပ်ဖွဲ့တို့နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလ28ရက်နေ့ကလည်းတနင်္လာနေ့မြို့နယ်ရေပြူကြီးရွာကံမောစစီုံကုမ္ပဏီရှင်းလင်းရေးဆောင်မှတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဝင်ရောက်တိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သား4ဦးသေဆုံးခဲ့တယ်လို့တော်လှန်ရေးအင်အားစုတွေရဲ့ထုတ်ပြန်ချက်အရာတရားပါတယ်နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပြပါမယ်အရှိတောင်အာရှဒေသအများစုမှာအပူချိန်မြင့်တက်မှုရှိကြလာတာနဲ့အမျှမြန်မာနိုင်ငံမှာလည်းအပူချိန်မြင့်တက်မှုကြောင့်တရက်ကိုလူ40နီးပါးသေဆုံးနေတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်ကမ္ဘောဒီးယားကတောရိုင်းတိရစ္ဆာန်ထိန်းသိမ်းရေးစခန်းမှာလည်းတိရစ္ဆာန်တွေရင်းမရှိတဲ့အန္တရာယ်နဲ့ကြုံတွေ့နေရတာပါနိုင်ငံတော်ဝန်လူတွေအပြစ်မထွက်ဘဲနေရလောက်အောင်အပူချိန်မြင့်တက်နေတဲ့ PNN နိုင်ငံမှာရာသီဥတုခန့်မှန်းသူတွေကမေလမှာလည်းအပူချိန်ဟာတာမန်ထက်မြင့်တက်နေအောင်မယ်လို့မျှော်လင့်ကြောင်းပြောဆိုထားပါတယ်။ပြည်တွင်းစစ်ဖြစ်နေတာကြောင့်လွန်ခဲ့တဲ့နှစ်အနည်းငယ်အတွင်းလူပေါင်းများစွာအိုးအိမ်ဆုံးခွာထွက်ပြေးခဲ့ရတဲ့မြန်မာနိုင်ငံမှာအမိုးအကာတွေလုံလုံလောက်လောက်မရှိဘဲမတ်လကတည်းကလူသေဆုံးမှုတွေပိုများလာပြီးသေဆုံးမှုအများစုဟာအပူချိန်မြင့်တက်မှုနဲ့ဆက်ဆက်ပတ်သက်နေတာပါ။မြန်မာနိုင်ငံမှာအပူချိန်မြင့်တက်မှုနဲ့ဆက်ဆက်လို့သေဆုံးသူအရေအတွက်ဟာဧပြီလတလတဲ့အတွင်းမှာပဲ1483ဦးရှိကြောင်း Radio Free Asia RFA သတင်းဌာနကစုစည်းထားတဲ့အချက်အလက်တွေအရသိရပါတယ်။မြန်မာနိုင်ငံအလဲပိုင်းမန္တလေးဒေသမှာလူ900နီးပါးသေဆုံးမှုဟာအပူချိန်အလွန်မြင့်တက်မှုနဲ့ဆက်ဆက်နေတယ်လို့လူနာတင်ရှင်နဲ့ကယ်ဆယ်ရေးပရဟိတအဖွဲ့ M Refugees Cross ကပြောပါတယ်။ပြီးခဲ့တဲ့2ရက်3ရက်ကလည်းအပူချိန်မြင့်မာနေတာကြောင့်လူတွေဟာလမ်းလျှောက်နေရင်းဆိုင်ကယ်စီးနေရင်းသေဆုံးခဲ့ရပြီးအချို့ကတော့ကားထဲမှာထိုင်နေရင်းနဲ့ကိုသေဆုံးခဲ့ရတယ်လို့အဲ့ဒီအဖွဲ့ကဆိုပါတယ်။ရန်ကုန်မှာလည်းသေဆုံးသူအရေအတွက်ဟာမတ်လကထက်ဧပြီလအတွင်းမှာပုံမှုများပြခဲ့တာပါ။မကွေးတိုင်းမှာသေဆုံးသူအများစုကတော့တက်ကြီးရွယ်အိုတွေဒါမှမဟုတ်သွေးတိုးစီးချိုလို့နာတာရှည်ရောဂါရှိသူတွေဖြစ်ကြောင်းမြန်မာ Refuge Team ရဲ့အရာရှိတယောက်ကပြောပါတယ်။ကလေးတွေကလည်းအပူရှက်တဲ့တံကိုခံစားနေရတယ်လို့စကိုင်းတိုင်းကောလင်းမျိုးကစစ်ပေးရှောင်တူကပြောပါရယ်အပူချိန်မြန်မာမှုနဲ့ဆက်ဆက်လို့တေဆုံးသူအရေအတွက်ကိုစစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာထားတာတော့အခုချိန်ထိမတွေ့ရသေးပါဘူးတလွင်တိုင်းရဲ့နောက်ဆုံးရသတင်းစုစည်းမှုပေါ့ကတ်အစီအစဉ်ကိုတော့အပတ်စဉ်အင်္ဂါဇာတာပတိစနေနေ့ညနေ6နာရီခွဲအချိန်တိုင်းမှာနားတော်တာဆင်နိုင်ပါရယ်တလွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွင်တိုင်းရဲ့ website စာမျက်နှာတလွင်တိုင်း application တို့မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။တလွင်တိုင်းရဲ့နောက်ဆုံးရသတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။